ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနဝကနေပရိသတ်တွေအတွက်ပရလောကနဲ့ကမြဆလန်တွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီကနေ့လဲပရိသတ်တွေအတွက်တင်ဆက်ပေးမယ့်ဆလန်လေးကတော့စာရေးသူရှာရေးသားထားတဲ့စတမအာယုံပါရမီရှင်လေးမိတော်ရာနဲ့ခေါ်တန်းဆိုတဲ့ဆလန်လေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီဆလန်လေးကိုမြန်မာစကားမှာကျွန်တော်တို့ရဲ့ channel ပရာလောကနဲ့ကမြဆလန်တွေကိုနေ့စဉ်တင်ဆက်ပေးနေရဆိုတော့ channel ကို subscribe လုပ်ထားပေးဖို့လဲတောင်းဆိုချင်ပါတယ်ရှင်ပရိသတ်ကြီးကဆလန်တွေကိုအသက်တင်လာသိရှိနိုင်ဖို့အတွက်လဲဘေးကခေါင်းလောင်းလေးကိုနှိပ်ပေးဖို့မေးနေနော်ဟုတ်ကဲ့ပါပရိသတ်ကြီးကခေါင်းလောင်းလေးကိုနှိပ်ပေးပြီဆိုရင်တော့ဇလန်လေးကိုအခုပဲစတင်လိုက်တော့မယ်နော်ဇလန်လေးရဲ့နာမည်ကစတမအာယုံပါရမီရှင်လေးမေးတော်ရာနဲ့ခေါ်တယ်ရ
ောင်းသူတစ်ယောက်ဖြစ်ပြီမြမနာမည်ကတော့အိမ်မူခင်လို့ခေါ်ပါတယ်ဒါပေမဲ့လည်းဒီเจ้าမှာအင်္ဂလိပ်နာမည်ပဲခေါ်ရတာမို့လို့ရီဟာနာနာမည်လို့ခေါ်တာကများတယ်သူမအတွက်ကဒီเจ้าမှာဘာသာစကားခက်ခဲများစွာရှိတဲ့အတွက်စာလေးလာခြင်းကလည်းသူများထပ်ပို့ပြီးပေးရတယ်အခုလည်းယူနီယံစာကြည့်တာထဲမှာညမိုးချုပ်တဲ့အထိတဲကြီးမဲကြီးចောင်းစာလိမ့်လာနေတယ်သူမတို့နေထိုင်ရတဲ့အဆောင်ကတော့ယူနီထဲမှာပဲရှိတာဖြစ်လို့ပြန်မှုကလည်းပြဿနာသိမ့်မရှိဘူးဒီလိုနဲ့စာကြည့်တိုက်ထဲမှာတက်ရှိစုလုံးသူမတယောက်တည်းပဲကျန်ခဲ့ပါတော့တယ်အဲ့ဒီအချိန်မှာပဲရီဟာနာရီဟာနာရီဟာနာသူမရဲ့နာမည်ကိုဆက်ဆဲနေငယ်လေးလေးပြပြနဲ့ခေါ်နေတဲ့အတန်တခုကြားလိုက်ရလို့သူမဘေးပဝင်ကြီးကိုဝေ့ကြည့်လိုက်မိတယ်ဘသူမှလည်းမရှိဘူးတစ်ချိန်တည်းမှာပဲသူမရဲ့နာမည်ခေါ်တန်းကိုထပ်ပြီးကြားလိုက်ရတယ်ဒါနဲ့မိုးလဲချုပ်လာပြီးစာကြည့်လိုက်တယ်မှာလဲသူမတယောက်တည်းပဲရှိရနဲ့သူမအနေငယ်ကြောချမ်းလာတယ်စာလေးလာတဲ့အချိန်မှာလဲအာယုံကတိတ်မရှိတော့တာနဲ့သူမစာလေးလာခြင်းကိုအဆုံးသတ်လိုက်ပြီးစာအုပ်တွေကိုစာအုပ်စင်ပေါ်မှာပြန်ပြီးတင်ထားလိုက်တယ်အဲ့ဒီအချိန်မှာပဲစာအုပ်စင်ပေါ်မှာလက်တဝါးခန့်ကျေယွတ်တူကိုမြင်လိုက်ရတယ်။သူမကကျောင်းသားတယောက်များကျန်ခဲ့တာလားဒါမှမဟုတ်တရယောက်ကများလာထတာလားလို့ထင်မိပြီးတော့အယုတ်ကိုတည်တည်ကြကြယူကြည့်မိလိုက်တဲ့အခါမှာအယုတ်ကအစိမ်းရောင်ဖြစ်နေပြီးရုပ်တုရဲ့ခေါင်းကလည်းအပေါ်ကိုရှည်မြုံမြုံဖြစ်နေတယ်။ရင်မက်မှာတော့လက်နှစ်ဖက်ကိုရှက်ပြီးဒုတ်ချောင်းနှစ်ချောင်းကင်ထားတယ်။ခြေထောက်ကလည်းတစ်ချောင်းပဲပါတယ်။သူမရုပ်တုကိုတရားကြည့်နေလိုက်တယ်။ဟင်ဒါခုခဲပုံနေတဲ့ကအစ်ချစ်လက်ရုပ်တုပဲ။ဒီအယောကဘာလို့ဒီကိုရောက်နေပါလဲ။ကျောင်းသားတယောက်ကျန်ခဲ့တာဖြစ်မယ်။သူမလည်းဘေးပတ်ဝန်းကျင်ကိုထပ်ပြီးကြည့်လိုက်တော့လူတယောက်မှမရှိရနဲ့အယုတ်ကိုယူခဲ့ဖို့ဆုံးမြတ်လိုက်တယ်။ဒီလိုနဲ့သူ့ရဲ့နားနေခန်းကိုပြန်ရောက်လာတဲ့ခါမှာတော့သူမကိုပါလက်တော်လေးနဲ့ခုခဲကိုဖွင့်ပြီးအဲ့ဒီရုပ်အကြောင်းကိုရှာလိုက်တယ်။ဟောတွေ့ပါပြီဒီရုပ်ကအစ်ချစ်နှစ်ဖြာအိုစီရဲ့ရုပ်တုပဲဟုတ်ပြီဟုတ်ပြီအိုစီရဲ့အကြောင်းကိုရှာကြည့်ရမယ်ဟင်အိုစီရဲ့ဆိုတာကအစ်ချစ်တွေရဲ့မြင်းအောက်ကဘာနှစ်ဖြာပဲအစ်ချစ်အယူအဆရအစ်ချစ်တွေတည်သွားရင်နှစ်ဖြာအနုဘက်ကအိုစီရဲ့နှစ်ဖြာစီကိုခေါ်ဆောင်သွားပြီတဲ့ဒါဆိုရင်ငါတို့မြန်မာလို့ဆိုရင်တော့သူကယမမင်းပေါ့ဒါကအစ်ချစ်နှစ်ဖြာအိုစီရဲ့ရုပ်တုလားဒါဆိုဒီအယုတ်ကငါတို့စာကြည့်တိုက်တွေကစာအုပ်စင်ပေါ်ကိုဘယ်လိုရောက်နေရလဲရီဟာနာတရားနေပြီလားဟင်လိလက်ထဲကဘာတော့ဟာအယုတ်ပါဟာစာကြည့်တိုက်စာအုပ်စင်ပေါ်မှာတွေ့လို့ယူလာတာလေမှန်ပြစမ်းပါအောင်ရီဟာနာလည်းအယုတ်ကလေးကိုအစ်စပယ်ကိုကမ်းပြလိုက်တယ်အိုးဒါအီချင်းယုတ်တွေရုပ်တုလေးပဲနင်းသိတယ်လားအစ်စပယ်အေးလီဒါအီချင်းနဲ့ပြအိုစီရဲ့ရုပ်တုလေအစ်ချစ်လက်ရာတွေကအရင်ရှိကြပြီဂန္ဓဝင်မြောက်တယ်လေငါတို့စီမှာဆိုရင်လေအစ်ချစ်ရင်ချင်းမှုအကြောင်းအရင်လေးလာပြီအရင်လေးစိတ်ဝင်စားကြတယ်ဒါနဲ့ဒီရုပ်တုကတော်တော်လက်ရာမြောက်တာပဲဟာငါတို့ကြောင့်မှအစ်ချစ်ကကြောင်းလာတဲ့ကြောင်းသားရှိလို့လားဒါမှမဟုတ်အစ်ချစ်နဲ့ပြားတွေကိုကိုးကွယ်တဲ့ကြောင်းသားရှိလို့လားဒါပေမဲ့နှစ်ဖြာကိုးကွယ်မှုတွေရလဲမရှိသလောက်ရှားသွားပြီဟာလူနည်းစုလောက်ပဲရှိတော့တာအဲ့တော့ဘယ်သိမလဲဟဲ့အဲ့ဒီလူနည်းစုတွေကပဲတို့เจ้าမှာတက်နေတဲ့ចောင်းသားလည်းဖြစ်နေတာပဲလေအေးပေါ့လေဒါလည်းဖြစ်နေတာပဲ
ဘလို့ပဲဖြစ်ဖြစ်ပိုင်ရှင်ကိုပြတ်မတွေ့ခင်တော့နေသိမ့်ထားလိုက်ပေါ့အဲ့လေဒီလိုပဲလောရတော့မှာပေါ့အဲ့နောက်မှာတော့ရီဟာနာလည်းအစ်စွဲရှိမှာတည်းမှာအယုတ်ကလေးကိုစားကြည့်စွဲအန်စွဲလေးကိုထည့်သိမ့်လိုက်တယ်ရီဟာနာနှစ်နှစ်ချာချာအိပ်ပျော်နေလို့မှာပဲသူမရဲ့နာမည်ခေါ်တန်းကြီးကြောင့်လက်နိုးလာခဲ့တယ်ညောင်းပိုင်းကအစ်စဘဲနဲ့စကားပြောဆိုပြီးအိပ်ပျော်သွားခဲ့တယ်ဟိုဘက်ကလင်ကိုကြည့်လိုက်တော့လေအစ်စဘဲကနှစ်ချိုက်စာအိပ်ပျော်နေတယ်ခေါ်တန်းကစားကြည့်လိုက်တယ်မှာသူမကြားလိုက်ရတဲ့အတန်မျိုးရီဟာနာဟိခေါ်တန်းကဒီနားပဲကြားနေရတယ်လို့ပဲဒါကအန်ဆွဲတဲ့ကလာတဲ့အတန်ပဲဒါနဲ့သူမလည်းခေါ်တန်းထတဲ့အန်ဆွဲကိုဆွဲဖွင့်လိုက်တဲ့ခါမှာတော့ညာဦးဘန်းကသူမထည့်ထားတဲ့အစ်ချင်းနဲ့ပြဦးစီးရဲ့ရုပ်တုကိုမြင်လိုက်ရတယ်ရီဟာနာဟိဒီရုပ်တုကလည်းအတန်ထနေသလိုပဲသူမလည်းရုပ်တုကိုအနီးကကန်ကြည့်နေတော့အခန်းတကားဖွင့်တန်ကြလို့အနောက်ကိုပြန်လဲကြည့်မိလိုက်တဲ့ခါမှာတော့သူမတို့အခန်းတကားကသစုံတယောက်ဖွင့်လိုက်တယ်လို့ခါဟာလည်းဖြစ်နေတာကိုမြင်လိုက်ရတယ်။အခန်းတကားကညာဦးပိုင်းတကားမှာတည်တည်ချာချာလော့ချထားခဲ့တာ။ဘလို့ဖြစ်လို့အခုတကားကပွင့်နေရတာလဲ။သူမတကားနားစီသွားပြီးတကားပိတ်ဖို့လုပ်နေရင်လည်းအခန်းပြင်ကိုကြည့်မိလိုက်တဲ့ခါမှာတော့ဇင်းကျင်တချောင်လူတွေကလည်းရှင်းနေတယ်ဟင်အပြင်မှာလည်းဘယ်သူမှမရှိပါလားဒါဆိုဘသူကအခန်းတကားကိုလက်ဖွင့်တာပါလေသူမသိချင်စိတ်ကြောင့်အခန်းပြင်ဘက်ကိုထွက်လာပြီးဈေးကြံထောင်ချိုးကိုရှောက်လာခဲ့တယ်သူမလက်ထဲမှာလည်းအချစ်နဲ့ပြအိုစီးရဲ့ရုပ်ထုလေးကိုကင်လာခဲ့မိတယ်ရှေ့ကဘသူလဲသူမအမေကရင့်နေတဲ့မင်းကလေးကမဖြေပဲထောင်ချိုးခွေတွေကိုချုံဝင်သွားတယ်သူမလည်းမင်းကလေးတော့ရနောက်ကိုလိုက်လာခဲ့တယ်အဲ့ဒီခါမှာမင်းကလေးကတိုက်ခေါမှုပုံကိုတက်သွားတယ်။ရီဟာနာလည်းမင်းကလေးအနောက်ကိုစိတ်ဝင်စားစားနဲ့လိုက်ပါလာခဲ့မိတယ်။မင်းကလေးရဲ့ခန္ဓာကိုယ်အချိုးစားကလည်းသူမရဲ့ခန္ဓာကိုယ်အချိုးစားနဲ့အတော်လေးထွနေတယ်။အင်းကြီးကလည်းသူမလိုပဲညာအိတ်ဝတ်စုံအဖြူကိုပဲဝတ်ထားတယ်။သဖင်ကတော့သူမလိုရွှေအိုရောင်ဆန်ရွယ်လေးဖြစ်ပြီးအဖျားမှာတော့အလေးခွေလေးတွေခွေလိုက်ထားတယ်။မင်းကလေးကတိုက်ခေါမှုပေါ်ကိုတက်သွားလို့ရီဟာနာလည်းလိုက်တက်ခဲ့လိုက်တယ်။ခေါမှုထက်ကိုရတော့လယံပေါ်ကိုတက်နေတဲ့မင်းကလေးကိုမြင်လိုက်ရတယ်။သူမမျက်လုံးပြူးသွားတယ်။ဟေးဘာလို့မလို့လဲဟင်ရီဟာနာကမင်းကလေးကိုတမြုပ်ပေါ်အဟိတ္တိပေးလိုက်ပြီးအနားကိုအတင်းပြစ်ကတ်လာတယ်။အဲ့ဒီခါမှာတော့မင်းကလေးကသူမဘက်ကိုမျက်နှာလှည့်လို့မြင်လိုက်ရတဲ့ခါမှာမင်းကလေးရဲ့မျက်နှာကသူရဲ့မျက်နှာနဲ့အလွန်ချွတ်ချွတ်တူနေတယ်။မင်းကလေးကရီဟာနာကိုပြုံးပြလိုက်တဲ့အပြုံးကြောင့်လဲရီဟာနာကြောတဲ့စိတ်နဲ့သွားသလိုခံစားလိုက်ရပြီ။သူမစိတ်တည်းကလုံးဝမှောင်တိကျသွားပါတော့တယ်။နောက်တနေ့မနက်မှာတော့ယူနီကျောင်းဝင်းထဲမှာရဲကားတွေစစ်ရင်ကားတွေနဲ့ရှုတ်ရှက်ခတ်နေပြီးကျောင်းသူကျောင်းသားအားလုံးဝမ်းကြီးရှုနေကြတယ်။အဖြစ်ပြက်ကတော့ကျောင်းသူရီဟာနာကတိုက်ခေါမှုပေါ်ထက်ကနေခုန်ချပြီးမိမိကိုယ်ကိုတတ်သိသွားလို့ပါပဲ။ရူဟာနာနဲ့အရင်ဆုံးတငယ်ချင်းဖြစ်သူအခမ်းပေါ်ဖြစ်တဲ့ပြင်သစ်မလေးအစ္စဘဲကလည်းတငယ်ချင်းရဲ့အဖြစ်ပြက်ချာဝမ်းနဲ့ပက်လက်နဲ့ရှာကြည့်တဲ့ငွေကိုကျွေးနေတယ်။အဲ့ဒီလိုငွေကျွေးနေတော့ရူဟာနာရဲ့အလောင်းဘက်ကိုတစ်ချက်ကြည့်လိုက်မိတယ်။ဟင်။ညာရူဟာနာယူလာတဲ့အိုစီးရဲ့ရုပ်ထုလေးပဲ။ဒီရုပ်ကဘာလို့ဒီကိုရောက်နေပါလဲ။ဟင်။ဒီမှာစာရီရှိပါလား။ဘာစာရီလဲမသိဘူး။အဆိုဒီရုပ်ကိုညာရီဟာနာသူ့ရဲ့အန်ဆွဲလေးကိုထည့်လိုက်တာငါသေးသေးရှာတွေ့လိုက်တာပဲဘာလို့အခုရီဟာနာအလောင်းလာရောက်နေရတာလဲအစ္စဘဲလေရုပ်ထုလေးကိုယူပြီးတော့မှအတွေ့များဆောင်တဲ့တမိုင်းဌာနကိုထွက်လာခဲ့တယ်တမိုင်းဌာနမှာတော့ပါမခရောဘင်စင်ကိုအတင်းတွေ့လိုက်ရတယ်ရုံးခန်းထဲမှာလည်းအလုံရှုံနေတဲ့ပါမခရောဘင်ကိုတကားခောက်ပြဝင်ခွင့်တောင်းလိုက်တယ်ခွင့်ပြုတဲ့ကြောင့်အစ္စဘဲဝင်ခဲ့ပြီးပါမကရော်ဘီညွှန်ကြားတဲ့နေရာမှာထားလိုက်တယ်။ဘာကိစ္စရှိလို့လဲအစ္စဘဲ။ဆရာကိုဒီအယောက်ကြောင့်မေးချင်လို့ပါ။အစ္စဘဲကပြောရင်းနဲ့ပါမကရော်ဘီစီအယုတ်ကလေးပေးလိုက်တယ်။ပါမကရော်ဘီကအယုတ်ကလေးကိုသိချာကြည့်ပြီ။ဟင်?ဒါအစ်ချင်းနဲ့ပြအိုစီးရဲ့ရုပ်တုပဲ။မင်းဒီအယုတ်ကိုဘယ်ကရခဲ့တာလဲအစ္စဘဲ
စာကြည့်တဲ့ကရခဲ့တာပါရီဟာနာမသိခင်ညမှာစာကြည့်တဲ့ကနဲ့အဲ့ဒီရုပ်ကိုသူယူလာခဲ့တယ်အခုရီဟာနာရဲ့အလောင်းဘေးမှာအဲ့ဒီရုပ်ကိုတွေ့ရတယ်အဲ့ဒီရုပ်ကိုသူညကစာကြည့်စပွဲအန်ဆွဲတဲ့ကိုထည့်လိုက်တာကိုလည်းကျမကိုယ်တိုင်တွေ့လိုက်ရတာအဲ့ဒါကြောင့်မလို့ရီဟာနာတည်တာနဲ့အဲ့ဒီရုပ်ပတ်သက်မှုရှိမလားလို့ပါအစ္စဘဲရဲ့စကားကိုပမခရောဘင်းစစိတ်ဝင်စားသွားတယ်ဒါနဲ့အရုပ်ကိုသိချကြည့်ပြီအောက်ကစာတွေကိုမှတ်မလို့နဲ့ဖတ်နေတယ်ဟင်ဒါကကျင်းစာတွေပဲဘလို့ဆရာဟုတ်တယ်အစ္စဘဲအရုပ်အောက်ခြေကအစ်စ်စာနဲ့ရေးထားတဲ့ကျင်းစာတွေဒီရုပ်ကကျင်းစာတက်နေတာရှင်ဒါဆိုဘလို့လုံးလဲအစ်စ်တွေကမော်ပညာတွေကိုယုံကြည်တယ်ဒီအစ်စ်နှစ်ပြောင်အိုစီရက်ကလည်းတမလွန်လောကနှစ်ပြားပဲအိုစီရက်ကိုတိုင်တယ်ပြီဒီကျင်းစာကိုရေးထားတာဒီမှာကြည့်ပါလားခန္ဓာကိုယ်မရှိပဲနာမည်ရှိတဲ့ဝိညာဉ်စိုးတစ်ကောင်ကလူသားတွေလိုပဲလေခန္ဓာကိုယ်လိုချင်နေဒါကြောင့်မလို့အိုစီရက်နှစ်ပြားကိုတိုင်တယ်ပြီစွားရီတောင်းတယ်အဲ့ဒီနောက်အစီမံတစ်ခုပြုလုပ်ခဲ့တယ်သူ့ရဲ့ခေါ်တော်ကိုကြားရတဲ့လူတိုင်းဟာကိုယ်နဲ့တထက်တဲတူတဲ့ကိုယ့်ရဲ့ဝိညာဉ်ကိုပြောင်းမြင်ခဲ့ရင်အဲ့ဒီလူရဲ့စိတ်ကိုဝိညာဉ်စိုးကပိုင်သွားတယ်နောက်တော့ဝိညာဉ်စိုးကလူရဲ့ဝိညာဉ်ကိုစိတ်ညှို့ပြီးနှုတ်ပစ်တယ်ဝိညာဉ်စိုးကလူရဲ့ဝိညာဉ်ကိုနှုတ်ယူပြီးလူခန္ဓာကိုရအောင်တိဆောက်ထားတာအိုးဒါဆိုဘယ်လိုလုပ်ကြမလဲမပြီးသေးဘူးအစ္စဘဲဒီရုပ်တုကိုတွေ့တဲ့လူတိုင်းကိုဝိညာဉ်စိုးကပြစ်မှတ်ထားပြီးတိုက်ခိုက်တော့မှာဘလို့ဆရာဟုတ်တယ်အစ္စဘဲမင်းကဒီရုပ်ကိုတွေ့ထားတယ်ဆိုတော့မင်းလည်းမကြခင်ဝိညာဉ်စိုးရဲ့ခေါ်တန်ကြားလိုက်မယ်အဲ့ဒီတော့မှငါလဲပါတယ်အိုးဆရာသမီးတို့ဒါဆိုဘယ်လိုလုပ်ကြမလဲအစ္စဘဲကပမောက်ခေါ်ရော်ဘင်မှာထိတ်လန့်အောင်သွားတယ်အဲ့ဒီနောက်မှာတော့ပမောက်ခေါ်ရော်ဘင်ကဒီဖြစ်ပျက်ကနေရှောင်ဖို့အတွက်အစ္စဘဲကိုပြောပြလိုက်တယ်ဆရာဒါလုံးဖြစ်ပါမလားဝိညာဉ်စိုးကဒီကိုယ်လေးရှိနေတဲ့အချိန်ဒီမှာရံပြူတာလေဒါကြောင့်မို့လို့ငါတို့ကလူများတဲ့နေရာမှာရှိဖို့လိုတယ်ပြီးတော့သူ့ရဲ့ခေါ်တန်ကိုမကြအောင်ဒီလိုစူညံနေတဲ့နေရာမှာနေဖို့လိုတယ်ဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့သမီးတို့ကဒီမှာအမြင်မှမနေနိုင်တာဒါဆိုလဲငါတို့မနဲ့လဲမှနေလိုက်ရှာကြတာပေါ့အခုကျတော့ဒီမှာပဲနေလိုက်ကြရအောင်နော်အစ်စဗန်နဲ့ပေါမခေါရဘင်တို့ညာလုံးပေါက်ဖွက်ထားတဲ့ကလပ်တစ်ခုကိုရောက်နေပြီဒီဂျီတီးလုံးနေရာလဲစူညံစွာထွက်ပေါ်နေတယ်အစ်စဗန်နဲ့ပေါမခေါရဘင်တို့လဲကလပ်မှာအရက်တောက်လိုက်ကလိုက်နဲ့တညာလုံးတူရှိနေခဲ့တယ်အဲ့ဒီအချိန်မှာပဲအစ်စဗတ်တယောက်အပေါ့သွားချင်လာတာနဲ့တွားလက်ကိုထွက်ပေါ်လာခဲ့တယ်တွားလက်ထဲမှာတော့စူညံတက်နေကအနေငယ်ရောက်ပါနေတယ်ဒါပေမဲ့တီးလုံးတံကိုတော့ကြားနေရတယ်။အစ္စဘဲတွားလိုက်တာမှရှိနေတော့အစ္စဘဲအစ္စဘဲဟင်ငါ့နာမည်ခေါ်တယ်မလား။အိုးအတန်ကြီးရလဲကြောချင်းစရာကြီး။အစ္စဘဲအလုံးထိတ်လန့်သွားပြီးတွားလက်ထံကနေအတင်းယုံထွက်ဖို့ကြိုးစားလိုက်တယ်။ဒါပေမဲ့အစ္စဘဲအပြင်ထွက်ဖို့တဲ့တကားကိုဆွဲဖွင့်လို့မရဘူး။ဟင်ဘလို့ဖြစ်တာလဲ။အဲ့ဒီအချိန်မှာပဲသူ့ရဲ့နာမည်ကိုနောက်ထပ်ခေါ်တန်ကြားလိုက်ရတယ်။သူမရဲ့နောက်မှာလဲသူစုံတယောက်ကမတ်တည့်ရနေတာကိုအစ္စဘဲခံစားသိရှိလိုက်ရတယ်။ဒီချိန်မှာတော့သူမအနောက်ကိုကပ်ပြီးခေါ်လိုက်တဲ့အတန်ကြီးကအလွန်နီးကပ်လာခဲ့တယ်။အဲ့ဒီနောက်သူမဖြင်းညင်းစွာခေါင်းကိုအနောက်ကိုလှည့်ပြီးပြန်ကြည့်လိုက်ပြီးတော့အတန်အော်ရှာရှာကြီးနဲ့အစ္စဘဲမကြည့်နဲ့သူ့အနားမှာဇက်ကြိုးပြီးသူ့ရဲ့ယူစည်းနေတဲ့ရီဟာနာကမတ်တည့်ရပြီးတော့မှအစ္စဘဲကိုသတိပေးလိုက်တယ်။အစ္စဘဲလေရုပ်ပြက်စင်းပြက်ဖြစ်နေတဲ့ရီဟာနာရဲ့ရုပ်သင်ကိုကြည့်ပြီးလက်မအောင်မအောင်မနှဲထိန်ထားရတယ်။အစ္စဘဲပြေးတော့ကျေးဇူးတင်ပါရီဟာနာရဲ့လင်းနောက်ကိုဝိညာဉ်စိုးကလိုက်နေပြီးလင်းလဲကျင်စာတင်နေပြီ။ဒါဆိုလင်းလဲအဲ့ဒီခေါ်တဲ့ကြောင့်တိတ်ခဲ့ရတာလားရီဟာနာ။ဟုတ်တယ်။ငါတို့ကတော့အဲ့ဒီဝိညာဉ်စိုးလက်ထက်ကနေလွတ်ဖို့လမ်းစားမရှိတော့ဘူး။အစ္စဘဲငါကြကြထိမလာနိုင်တော့ဘူးမြ мян သွားတော့ဒီဝိညာဉ်စိုးလက်ထက်ကနေလွတ်ချင်တနည်းပဲရှိတယ်မြမပြည်ကငါ့ဦးလေးစီကိုရောက်အောင်သွားပါမြမပြည်ကငါ့ဦးလေးကမော်အတက်တဲ့ဝိညာဉ်စိုးတွေကိုနိုင်နေနေသူ့ဘက်တာကိုဖြစ်ရှင်းနိုင်လိမ့်မယ်သွားတော့ဆရာဆရာဘာဖြစ်လာလဲအစ္စဘဲမော်ကြီးပဲနေနဲ့မင်းဘယ်လျှောက်သွားနေရလဲမင်းကိုလူတွေများတဲ့နေရာမှာနေရမယ်လို့ငါပြောထားတယ်လေအစ္စဘဲလဲပမောက်ခရော်ဘင်ကိုသူမကြုံတွေ့ကြရသမျှကိုအကုန်ပြောပြလိုက်တယ်။ဒါဆိုငါတို့မြမပြိုသွားရမှာပေါ့။အချိန်အားဖြင့်တော့
ညနေနေဝင်ပြောနေရတဲ့ချက်ဖြစ်တယ်ဆရာသမီးတို့မိုးမချော့ခင်ရီဟာနာဦးလေးစရောက်နိုင်ပါမလားရအောင်သွားရမှာပေါ့မိုးချော့သွားလို့လည်းမဖြစ်ဘူးဟိုင်ဝေးလမ်းမပေါ်မှာတော့ပရာဒိုနုနယောက်ကားလေးကအရှိန်ပြေစွာပြေးလွှားနေတယ်ကားမောင်းနေတဲ့ပါမော့ခရော်ဘင်နဲ့အီဇဘဲလ်တို့နှစ်ယောက်ရဲ့မျက်နှာတွေမှာတော့ထိတ်လန့်ကြောက်ရွံ့နေတယ်ရီဟာနာဦးလေးစီကိုရောက်မှလည်းဖြစ်မယ်ရီဟာနာဦးလေးရှိတဲ့မြို့ကိုလည်းသူမတို့ရောက်ဖို့အရှင်ကြီးဆောင်မောင်းနေနေရတယ်။သူမရောဆရာပါနမခေါ်တန်းကိုအတိုင်းသားကြားနေရတယ်။မောင်းလိုက်လေဝိညာဉ်စုတွေကပုံပြီးအသာနိုင်တာမို့မမောင်းခင်ပါရီဟာနာဦးလေးနေတဲ့နေရာကိုရောက်မှဖြစ်မယ်။အဲ့ဒီအချိန်မှာပဲသူမတို့ရဲ့ကားရှိကုန်ဝင်လာတဲ့လူရင်းတစ်ခုကြောင့်ကားကိုအတင်းဘရိတ်ဖမ်းအုပ်လိုက်တယ်။ဟာဆရာဒုက္ခပဲတိုက်မိသွားပြီလားမသိဘူး။ကားဆက်အဖုံးပေါ်ကအမျိုးသမီးတယောက်နဲ့အမျိုးသားတို့ကမှောက်လျက်လဲကြနေတယ်။အဲ့ဒီအချိန်မှာပဲသူမတို့ကားရှိဆက်ဖုံးပေါ်ကိုလဲကြနေတဲ့အမျိုးသမီးနဲ့အမျိုးသားတို့ကဆက်ကနဲ့ခေါင်းပေါ်လာတဲ့အခါမှာအစ္စဘဲနဲ့တတိယတဲ့သူနည်းနဲ့မင်းကြီးနဲ့ပါမော့ခရော်ဘင်နဲ့တတိယတဲ့သူတွေယောက်ျားတို့ဖြစ်နေတယ်။အမျိုးသားနဲ့အမျိုးသမီးတို့ရဲ့အပြုံးကိုမြင်လိုက်ရပြီးနောက်မှာတော့ဒုံးဆိုတဲ့အတန်နဲ့နုနဲ့ရောင်ပရာဒိုကားလေးဟာဟာဝေးလမ်းမနဘီရှိတောင်နေရောင်ကိုဝင်တိုက်သွားပြီးမီးဟုံဟုံတောင်းလောင်သွားပါတော့တယ်။လမ်းမမှာတော့တုတ်ကြကျင်ခဲ့တဲ့အယုတ်ကလေးကအစ်ချစ်နှစ်ပြဦးစည်းရုပ်တို့လေမိတော်ကမျက်လုံးစုံကိုဖြတ်ခနဲ့ဖွင့်လိုက်တယ်တော်ရာဘလို့လဲအေးဟာခေါ်တဲ့နဲ့ပတ်သက်ပြီးငါသိလိုက်ရပြီဒီခေါ်တဲ့ကမြမပြီကမဟုတ်ဘူးအနောက်တိုင်းကနေရောက်လာတာအဲ့ဒီနောက်မှာတော့သူမအိုင်ုံထဲမှာမြင်တွေ့နေရတဲ့အကြောင်းအရာတွေကိုမိတော်ကပြောပြလိုက်ပါတော့တယ်ဟင်ဒါဆိုအိုစီနေရုပ်တုလေးကကျိစာတက်နေတာပေါ့ခေါ်တန်နေကလည်းအဲ့ဒီကနေလာတာပဲဟုတ်တယ်ကိုအဲ့ဒီရုပ်ကိုတွေ့အောင်ရှာရမယ်အဲ့ဒီရုပ်ကိုတွေ့သွားတဲ့လူကဝိညာဉ်ဆိုးရဲ့ကျိစာတက်နေဆိုငါတို့ကအဲ့ဒီရုပ်ကိုရှာရင်ဝိညာဉ်ဆိုးရဲ့ကျိစာတက်ကုန်မှာပေါ့ဟုတ်တယ်လေခေါင်းနေပြောတာမှန်တယ်မေးတော့တာဒါပေမဲ့ငါတို့ချုကုန်နေဒီပတ်ဝန်းကျင်မှာကြားနေရတဲ့ခေါ်တန်ကြီးကိုတားမြစ်နိုင်မှာလေဒီရုပ်ကိုရှာဖို့တနည်းပဲရှိတယ်ငါတို့အဲ့ဒီရုပ်ကိုရှာပြီးရီဟာနာရဲ့ဦးလေးစီကိုပို့ပေးရမယ်။အစ္စဘဲလ်ကရီဟာနာဦးလေးစီကိုပို့ဖို့မရောက်လိုက်ပဲတည်ဆုံသွားလို့ဒီရုပ်ကဒီဟိုင်ဝေးလမ်းမကြီးရဲ့တနေရာမှာကျန်နေခဲ့တာ။အယုတ်ကိုတွေ့ရင်ဖြစ်လာမှာကိုမပူပါနဲ့ကုန်မယ်။ဒီမှာတော်ရာရောငါရောရှိနေတာပဲ။တော်ရာစီကိုလာပြီးကုညီတက်တက်ဘိုးဘိုးကြီးတွေကလည်းတော်ရာဒုက္ခရောက်ရင်ပြင်မထားပါဘူးကွာ။စိတ်ချစမ်းမှာငါတို့ရှိပါတယ်။ခေါ်တဲ့နေကိုရက်နိုင်မယ်နီးလန်းကလည်းဒီတနည်းပဲရှိတယ်။ခေါ်တဲ့ဖြစ်တဲ့အရင်မြစ်ကိုလည်းငါတို့ရှာမယ်လေကွာ။နေထူရဲ့စကားဆုံးမှာတော့အားလုံးသဘောတူလိုက်ကြပြီ။ချူကိုနဲ့အယုတ်ကလေးကိုရှာဖို့အတွက်သူမတို့ထွက်လာခဲ့ကြတယ်။ဒီလိုနဲ့ချူကိုရဲ့နေမျိုးကိုအားလုံးကခေါ်ပြီးရှာဖွေလိုက်ကြတယ်။ချူကိုကလည်းမေတော်ရာတို့ရဲ့ခေါ်တံကိုကြားရပေမဲ့သူပြောနေရတယ်ကောမေတော်ရာတို့ကမကြားရဘူး။ဒီလိုနဲ့မေတော်ရာတို့လည်းတနေရအရောက်မှာတော့ချူကိုချူကိုငါငါငါဒီမတငယ်ချင်းငါဒီမဒီမငင်းရည်လဲရွှဲနဲ့မျက်စိမဲ့ပြီးငိုရှာနေတဲ့ချုကုကိုမြင်လိုက်ရတယ်ချုကုရဲ့အနောက်မှာတော့မတည့်ရနေရကနေကုန်းပြီးချုကုရဲ့ခေါင်းကိုကင်ထားတဲ့ချုကုနဲ့တထရတဲ့တူတဲ့သစိပိုးကြီးကိုမြင်လိုက်ရတယ်ချုကုမဆိုတာနဲ့အဲ့ဒီမြင်ကုန်းကိုမြင်လိုက်ရတဲ့သူမတို့တော်မှတဲချင်ပြတ်ပြတ်ထိတ်လန့်သွားတယ်ချုကုချုကုချုကုရဲ့သစိပိုးကြီးကသူမတို့ကိုမြင်တော့ခေါင်းပေါက်ပြီးရီပြတယ်သစိပုံကြီးရဲ့သွားတွေကလည်းအဆွဲတငုံငုံနဲ့အဲ့ဒီချိန်မှာခိုင်နှွေးရထိတ်လန့်စွာနဲ့အော်ဟစ်အနားမှာရှိနေတဲ့ကိုမင်းကိုပြစ်ဖက်တယ်။တရေတွေကိုမြင်နေကြဖြစ်တဲ့မေတော်ရာတော်မှအနည်းငယ်ထိတ်လည်သွားရပြီးမျက်စိစုံမိတ်ထားလိုက်ရတယ်။နေထုတ်တယောက်ကတော့နှုတ်ကနေတရားစာတွေရုတ်ဖက်ရင်ချုကိုရဲ့အနားကိုတိုးသွားတယ်။အဲ့ဒီနောက်ချုကိုရဲ့လက်ကိုစက္ကနဲ့ဆောက်ယူလိုက်တဲ့အခါမှာချုကိုလည်းနေထုတ်ရဲ့ရင်ခွင်ထဲကိုရောက်လာပြီးရှာကြည့်တဲ့ငင်ကိုချလိုက်ပါတော့တယ်။တဆေပုံကြီးကတော့ညီငင်းကလည်းရုတ်တရက်ပြောက်သွားတယ်။ဒီလိုနဲ့ချုကိုအနေနဲ့စိတ်တည်ငြိမ်ပြီးမှအားလုံးဝိုင်းမိကြတယ်။နင်ဘယ်လိုပြောက်သွားတာလဲ။ဘာဖြစ်သေးလဲ။ငါငါငါ့ကိုလေတခုခုကဆွဲခေါ်သွားတာ။ငါအဲ့ဒီလူရဲ့ခြေထောက်ကိုပဲမြင်ရတယ်။သူ့ခြေထောက်ကိုကြည့်တော့လေငါခြေထောက်နဲ့တော်တော်တူနေတယ်။ခြေသေးနေရလဲငါဆိုးထားတဲ့အရာပဲလေ။ငါအဲ့ဒါနဲ့နင်တို့ပြောတဲ့တဆေပုံကြီးပဲဆိုရင်မကြည့်ပြအောင်မျက်စိမှိတ်ထားလိုက်တာအေးအဲ့ဒါကောင်းတယ်အဲ့ဒါနင်းနဲ့တူတဲ့သစိပ်ပုံရိပ်ပဲ
ဟင်တော်တော်ကောတော်တော်ဘယ်ရောက်သွားပြန်ပြီလဲတော်တော်ပြတ်သွားပြန်ပြီသူတို့အားလုံးချူကိုကိုစိုးရင်တကြီးဝိုင်းဝန်းအာယုံဆိုင်မင်းနေတဲ့အချိန်မှာမိတော်ရာကြောက်ကတော့သူတို့တဲအားနဲ့ကြောက်ခွဲသွားပြီနေထုတ်တရလဲချစ်သူကိုစိုးရင်ပူပန်တဲ့စိတ်တွေမြင့်တက်လာခဲ့တယ်ဒီလိုနဲ့သူတို့အားလုံးမိတော်ရာကိုအော်ဟစ်ခေါ်နေပေမဲ့ဘာမှပြန်လို့နဲ့မကြားရအောင်အဲ့ဒီအချိန်မှာပဲအတန်အော်ရှာရှာနဲ့စိတ်ချောက်ချောက်ပေါ်ရာရည်တန်ကြီးကိုအားလုံးကြားလိုက်ရတယ်နင်တို့တဲအားတယောက်ကတော့ပြေးရမယ်လေဟာကြားကြလားချူကိုစားတော်ရာကိုခေါ်သွားပြန်ပြီနဲ့တူတယ်နေထုတ်တယောက်ချစ်သူရဲ့နာမည်ကိုအော်ဟင်းရင်ထဲမှာကဘာပြတ်ပြတ်တုံလုံးခန်းစားနေရတယ်။မွေးတော်ရာတယောက်ကတော့ဟာဝီလမ်းမပြီးမှရှိတဲ့ခြုံတွေကတဆင့်တချမ်းမဲ့တောင်းနေရတဲ့ခုစီကိုရှောက်လာခဲ့တယ်။မွေးတော်ရာရဲ့သူမရဲ့နာမည်ကိုခေါ်တန်ကြားလိုက်ရတယ်။ချူကိုကိုခေါ်လို့များလို့သူမကိုခေါ်နေဖို့ကြိုးစားလာဖြစ်မယ်။ဘာလို့ဆိုဝင်းညင်စိုးကကြောက်တဲ့ရှိနေသူတွေနဲ့ကြောက်တဲ့သူတွေပေါ်မှာပို့ပြီးချုပ်ကန်နိုင်စားရှိတယ်။သူမကကျန်တဲ့လူတွေနဲ့ခွဲထွက်လာတာကဝိညာဉ်ဆိုးနဲ့တွေ့နေအောင်ဖြစ်တယ်။တေချာတာကတော့ဝိညာဉ်ဆိုးကသူမတို့အဖွဲ့တွေကတယောက်မဟုတ်တယောက်ကိုခေါ်ဖို့စိတ်စားတိုက်ပြီးနေပြီ။ဒါကြောင့်မို့လို့မေတော်ကဒီဝိညာဉ်ဆိုးကိုနှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်ပြီးရှင်းပြဖို့ဆုံးဖြတ်လိုက်တယ်။သူမအာယုံနဲ့မှာတော့အဘတို့ကိုလည်းလှမ်းပြီးတိုင်တယ်တိုင်တားလိုက်တယ်။အဲ့ဒီအချိန်မှာပဲသူမရဲ့နမွေခေါ်တန်းကပို့ပြီးတော့မှပြင်းပြင်းလာတယ်။သူမတောင်ကုန်းတစ်ချမ်းပတ်နေရကိုလှမ်းပြရပြီဒီနေရကိုအစ်စဘဲတို့ကောင်းဝင်တိုက်သွားတာလို့သူမအုံနဲ့မှထင်းထင်းရှားရှားမြင်လိုက်ရတယ်။နှစ်ဖြောက်အိုစီးကြီးရဲ့ရုပ်ထုကလည်းဒီနားမှာပဲပြုတ်ချသွားတာကိုမေတော်ရာအုံနဲ့မှမြင်လာပြီးသား။ဒါကြောင့်မို့လို့အတက်တရောအဲ့ဒီတောင်ကုန်းတစ်ချမ်းပတ်နေရစီကိုတိုးကပ်သွားခဲ့တယ်။အဲ့ဒီအချိန်မှာပဲသူမကိုကြောက်ခါပြီးအမျိုးသမီးတစ်ယောက်ပေါ်လာတယ်။သူမဝတ်ဆင်ထားတဲ့အင်ဂျင်နဲ့အလုံးမဲတူနေတဲ့အဲ့ဒီအမျိုးသမီးဟာမေတ္တာနဲ့တထရာနဲ့တူနေတာမဟုတ်လို့တဆိပ်ပုံရင်ပဲဆိုတော့သိလိုက်တယ်။တဆိပ်ပုံရင်ကသူမဘက်ကိုလှည့်လာပဲရှိပြတယ်။မေတ္တာကအဲ့ဒီတဆိပ်မက်ကိုမမိတ်မတုံစိုက်ကြည့်နေပြီ။မင်းဘာသူလဲ။မင်းလိုဝိညာဉ်ဆိုးတွေကငါ့ကိုဘာမှလုပ်လို့မရပါဘူး။မင်းကငါအဆုံးသတ်ပေးမယ်။မေတ္တာကပြောရင်းနဲ့အဲ့ဒီဝိညာဉ်ဆိုးစီကိုပြင်းဝင်သွားတယ်။ဝိညာဉ်ဆိုးကဖြတ်ခနဲ့ပြောက်ခဲသွားပြန်တယ်။မေတ္တာလည်းတောင်ကုန်းတချမ်းပတ်ညင်ကိုရောက်အောင်အပြေးသွားခဲ့တယ်။အဲ့ဒီညက်ကိုရောက်တဲ့ခါမှာတော့နှပြအိုစီရဲ့ရုပ်ထုကိုရှာလိုက်တယ်။ဟင်တွေ့ပြီဒီမှာဒီမှာနှပြအိုစီရဲ့ရုပ်ထုပဲ။မိတော်လာတယောက်လက်တော်ကရှိပြီးအစင်းရအယုတ်ကလေးကိုမြင်လိုက်ရတယ်။အလွန်လက်ရမြောင်းလာတဲ့အီချစ်နှပြအယုတ်ကလေးမိတော်လာကအဲ့ဒီရုပ်ကလေးကိုကာမီကားလန်းစီကိုပြေးလာခဲ့တယ်။သူမရဲ့အနောက်မှာတော့တောက်ခေါက်တန်နဲ့အော်ဟစ်တဲ့တန်တွေစုညာနဲ့အတန်တွေကိုဘောင်းဆောင်ကြားနေရပေမဲ့သူမနောက်လည်းမကြည့်ပဲကားလုံးကိုပဲဥတီပြီးပြေးလာခဲ့တယ်။ဒီလိုနဲ့ဘေးကတပိတ်ကိုင်းခတ်တွေကလည်းလေမတပဲနဲ့တဝုံဝုံပြူကြပြီးသူမလုံးကိုပိတ်ဖို့ကြိုးစားတယ်။မေတ္တာကလည်းအဲ့ဒီတပိတ်ကိုင်းတွေကိုမင်းနဲ့ရှောင်ရှားပြီးပြေးလာနေရတယ်။အဲ့ဒီနောက်မှာတော့သူမကားလုံးကိုမြင်နေရပြီ။တစ်ဆက်တည်းမှာပဲတငယ်ချင်းတွေနဲ့ကိုနေတို့ကိုမြင်လိုက်ရတော့ကိုခန္ဓာကြီးချုပ်ကိုကြီးဟဲ့ဟဲ့ကြားလားငါတို့နာမည်ကိုခေါ်နေပြီချုပ်ကိုဒီတခါငါနာမည်ပါတယ်ခန္ဓာကမေတော်ရာကိုရှာနေရင်းကနေသူမနာမည်ကိုကြားလိုက်ရတော့အထိတ်တလန့်နဲ့အော်ပြောတယ်မဟုတ်ဘူးခန္ဓာကျွန်တော်ကိုပါကိုလို့ခေါ်လိုက်တယ်ဒါသစိခေါ်တယ်မဟုတ်ဘူးတော်ရာရဲ့အတံပဲဟင်ဒါဆိုရှာကြပါဦးတော်ရာပြန်มาလေတော်ရာရေတော်ရာကိုခန္ဓာချုပ်ကိုငါဒီမှာဟာသူမရဲ့တန်ကုန်းကိုနဲ့တငယ်ချင်းတွေကကြားဖို့မပေါ်ဘူးသူမကားလမ်းပေါ်ရောက်ပြီးကို့နောက်ကိုပြေးသွားပြီးတော့မှပြောလိုက်တယ်ကိုဒီမှာနှစ်ပြက်ဥစည်းအယုံရလာပြီကိုဘာလို့နေရလဲကြားလာဒီမှာအယုံရလာပြီသူမအမောတို့ခေါ်ပြေးလာပြီပြောပေမဲ့သူတို့တွေကကြားဖို့မရဘူးသူမစီကိုတစ်ချက်မှတော့လက်မကြည့်ပဲဟိုးဟိုးဒီဒီဝှက်ချင်နေတယ်သူမလည်းကိုလမောင်ကိုကာမီပြောဖို့ဟန်ပြလိုက်တဲ့အချိန်မှာသူ့ရဲ့လက်တွေကကိုရဲ့လက်မောင်ကိုမကာမီပဲနဲ့လေကိုပဲဖမ်းဆုပ်ရသလိုဖြစ်သွားတယ်။ဟင်?ငါဘာဖြစ်သွားတာလဲ?ဟာ!ဟိုမှာတွေ့ပြီတော်တော်ကိုတွေ့ပြီ။ကိုမင်းနဲ့ကိုရဟင်းတို့စီကနဲ့စကားသံထွက်ပေါ်လာလို့အားလုံးအဲ့ဒီညကိုပြေးသွားကြတယ်။ဒါနဲ့လမ်းမေးတနေရာမှာလဲကျနေတဲ့မိတော်ရာကိုမြင်လိုက်ရတယ်။
မိတော်ရာတယောက်လဲသူမရွတ်တင်ကိုသူမပြန်မြင်ရလို့အလွန်အံ့ဩသွားတယ်ဟင်ဒါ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 ဘလို့ဖြစ်လိုက်တာလဲငါတိတ်သွားပြီလားဒါကငါရဲ့ခန္ဓာကိုယ်ပဲဒါဆိုအခုငါကဝိညာဉ်လားဟေးဟေးခေါင်းလေးဒါတော်ရာပြောတဲ့နှစ်ဖြာအိုစီးရဲ့ရုပ်ထုပဲသူမအလွန်အံ့ဩသွားတယ်သူမတလန်းလုံးကာမီတော့မှမောကြီးပန်းကြီးပြေးလာခဲ့ရတဲ့အိုစီးရဲ့ရုပ်ထုလေးကအခုလဲကြနေတဲ့သူမခန္ဓာကိုယ်ဘီကိုရောက်နေတယ်။သူမလက်ထက်မှာလဲအိုစီးရုပ်ထုကမရှိတော့ဘူး။ကဲအယုတ်လည်းတွေ့ပြီဆိုတော့ငါတို့အမြန်ဆုံးအနည်းဆုံးမြုပ်ကိုမအောင်မယ်။တော်ရကိုစိတ်ကဖြစ်ဖြစ်စိတ်အောင်ဖြစ်ဖြစ်တခုပို့ဖို့လိုအပ်နေပြီ။နေထွက်ရဲ့စကားကိုအားလုံးထောက်ခံလာပြီ။တော်ရရဲ့ခန္ဓာကိုယ်ကိုနေထွက်ကပွေ့ချပြီးတော့မှကားစီကိုခေါ်လာလိုက်တယ်။ကားကိုလည်းဆက်နှိုးကြည့်လိုက်တဲ့အခါမှာတော့အစင်းသိမ့်ပဲဆက်နှိုးသွားပြီ။ကားကိုလှည့်မြန်တဲ့အချိန်နဲ့မောက်ထွက်လာခဲ့တယ်။မေတော်ရာကကိုတော်ရာကဒီမှာလေတငယ်ချင်းတို့ငါဒီမှာလေဟာငါ့ကိုခေါ်သွားကြပါတငယ်ချင်းတို့မေတော်ရာကမျက်ရည်ဆန်းနဲ့ငိုကြည့်ပြီးပြောဆိုနေပေမဲ့သူ့တန်ကိုဘူးသူမှမကြဘူး။မေတော်ရာကကိုနဲ့တငယ်ချင်းတွေလုံနေရကုန်အားလုံးအဆဆုံးမြင်နေရပြီ။ကားထွက်သွားတော့သူမကားနောက်ကနေအော်ဟစ်ပြီးတော့မှအပြေးလောက်လိုက်ခဲ့ပြီးမှမမီတော့ဘူးမေတော်ရာဝမ်းနဲ့စာနဲ့ထိုင်ချပြီးကိုရှက်လိုက်တဲ့ချိန်သူ့ရှိခါနေသူမနဲ့ဆင်နူတဲ့တဆေပုံရိပ်ကပေါ်လာခဲ့တယ်တဆေပုံရိပ်ကမင်းဘာတူလဲအဲ့ဒီချိန်မှာပဲသူမနဲ့တတိယရဲတူတဲ့တဆေမကလက်နှစ်ဖက်ဆန့်တန်းပြီးတော့မှသူမအနည်းကိုတွတ်ခတ်လာတယ်တဆေမရဲ့လက်နှစ်ဖက်ကသူမရဲ့လက်မင်းစီကိုရောက်တော့မဲ့ချိန်ဟေးဆိုပြီးတော့မှနောက်ကျောက်ဘက်ကနေမြမမျိုးတယောက်ရဲ့အတန်ကိုကြားလိုက်ရတယ်။သူမရောတဆင်မပါ။အနောက်ကိုလှည့်ကြည့်လိုက်တော့သူမနဲ့တထက်တဲ့တူတဲ့မြမမျိုးတယောက်။အဲ့ဒီမြမမျိုးရဲ့ခန္ဓာကိုယ်ကနေအထူးရောက်အလင်းနဲ့နေထွက်နေတယ်။အဲ့ဒီမိန်းကလေးကသူမလိုအဝတ်စားတွေတော့မဝတ်ထားဘူး။အထူးရောက်ရှဲအင်းကြီးဝတ်စုံကိုဝတ်ဆက်ထားပြီးအထူးရောက်ခေါင်းပေါင်းကိုလည်းပေါင်းထားတယ်။လက်ထဲမှာလည်းဓာတ်စချောင်းကိုကင်ထားတယ်။နေထော့အရှိမမျိုးရှိတယ်ကွာ။ဟိုမှာလမ်းညွန်ဆိုင်ပေါ့ငါတို့ဟိုနေမြေလေးကလွတ်ပြီထင်တယ်နေထွထွအားလုံးမြို့ထဲကိုကားမဝင်ခဲ့တယ်ဝင်လေဝင်လေအချိန်မရှိသေးသေးရမို့မြို့ထဲမှာလည်းလူရှင်းနေတယ်နေထွလည်းတတိလစ်နေတဲ့တော်တော်ကိုပွေထားရင်စိတ်ထဲမှာအလုံးပူလောင်နေတယ်အနည်းဆုံးစိတ်ယုံလို့စိတ်ကနှုတ်တွေ့ရင်မောက်ကကုန်မင်းတော်တော်တတိပြင်ရအောင်ကိုလိုအပ်တယ်အေးပါငါလည်းရှာနေတယ်ဟာအဲ့ဒီချိန်မှာပဲသူတို့ကားလေးကဖုန်ကြီးကြောင့်မအူးတခုရှိမှထွက်ရသွားတယ်။ဟာ၊ကားကဘာဖြစ်သွားတာလဲ။မသိဘူးဟာ။သူ့ဟာသူရက်သွားတာပဲ။ဟာကွာ။နေပါဦးနေထွက်ရ။ငါစင်းကြည့်လိုက်မယ်။ဟာ၊ဟေ့ကောင်ကိုမင်း။နေအောင်ကွာ။ဟိုမှာဆရာတော်တပါးကွာ။မင်းတို့စီသွားပြီးတော့မှစိတ်ကဘေးမှာရှိလဲမင်းပြီးတော့မှအကူကြီးတောင်းကြည့်ပါလား။အေးအေးအေး။ကိုမင်းလဲဆရာတော်လာသွားပြီးတော့မှရိုးသေးစွာလက်အုပ်ချပြီ။ဖမောင်ပြတပည့်တော်တို့ကခီးသွားတယ်ပါလမ်းမှာဒုက္ခရောက်လာလို့အခုကားပေါ်မှာတပည့်တော်တို့ရဲ့တငယ်ချင်းတယောက်သတိလစ်နေလို့စိတ်ဟုန်စိတ်ခံရှိတဲ့နေရာလေးကိုလမ်းညွှန်ပေးပါလားဖျာတကားတို့ရဲ့လူနာကစိတ်ဟုန်စိတ်ခံပြမှာမဟုတ်ဘူးကွဲ့ကဲအဲ့ဒီသတိလစ်နေတဲ့လူနာကိုဆရာတော်ဖျာကျောင်းပေါ်သာခေါ်ခဲ့ပါတော့ကွဲ့ကိုမင်းလည်းဆရာတော်ရဲ့စကားကြောင့်အာအာသင်ပြီးခဏကြောင်သွားတယ်ကဲဒီကလေးအဲ့ဒီမှာရက်မနေနဲ့လူနာကိုမြင်မြခေါ်ခဲ့အချိန်မီမှဖြစ်မယ်ကိုမင်းလဲဆရာတော်ရဲ့စကားကြောင့်ကားစီကိုခတ်တတ်တုတ်ပြန်သွားပြီးနေထွတ်တို့ကိုအချိုးချောင်းရှင်းပြလိုက်တယ်အဲ့ဒီနောက်မှာတော့သူတို့အားလုံးဒရီလေးနေတဲ့မေတော်ရာကိုခေါ်ပြီးဖုန်ကြီးကျောင်းပေါ်ရောက်ခဲ့ကြတယ်ကဲကဲဖျားကြီးဘာရှင်ကိုတော့ခေါ်ချင်ဆရာတော်ဖျားရှိမှနေထွတ်တို့အားလုံးဝမ်းထိုင်တဲ့ချိန်ဆရာတော်ကဖုန်ကြီးကျောင်းသားတစ်ယောက်ကိုမိတ်လိုက်တယ်အတန်ကြာတဲ့ခါမှာတော့တက်လက်ပိုင်းအရွယ်လူကြီးတယောက်ရောက်လာတယ်။လူကြီးရဲ့မျက်နှာကလည်းအလွန်တရာအေးချမ်းတင်ငြိမ်လာပြီးဆရာတော်ကကဲဘာရှင်ဒီမှာမင်းရဲ့ပဋ္ဌာန်းဆက်တွေရောက်လာပြီကွ။ဒီမင်းကြီးကိုလာကြည့်ပါအောင်။လူကြီးကအရှိကိုတိုးပြီးမင်းမျောနေတဲ့မင်းတော်ကိုကြည့်လိုက်ပြီးတော့ဟင်မျက်စောမလားသူ့နာမည်ကမျက်စောမလားမဟုတ်ပါဘူးခင်ဗျ။မင်းတော်ကပါဟင်မင်းမင်းကနန္ဒကျောက်ထင်မယ်ဗျာကဲဘာရှင်မင်းနောက်မှပဲပဋ္ဌာန်းဆက်ဖို့တော့အခုမင်းကလေးကိုအရင်ကယ်ရမယ်
စီအရောရဲ့စကားကြောင့်ဘာရှိန်ဆိုတဲ့လူကြီးအံ့ဩတဲ့နာကိုရက်ပြီးမေတော်တော်ကိုစေကူဖို့ကြိတ်လိုက်တယ်။မင်းကလေးကငကိုအစွမ်းရှိပြီသားပဲ။သူ့ဘာသူသူပြန်လာပါလိမ့်မယ်။ကျွန်တော်တို့ကဒီကနေနည်းနည်းပတ်ပတ်ဝါမင်းကူညီပေးဖို့ပဲလိုတာပါ။ဟုတ်ပြီဘာရှိန်။အဲ့တော့ဖုန်းကြီးတို့ဒီကနေဖာကူညီပေးရမလဲ။ဒီနားကနေပြီးတော့ပေးတော်တွေသာတန်ငါတော်တွေရောက်ဝါမင်းဖခါမိပါဆရာတော်။ကဲဟုတ်ပြီ။ဒါဆိုလည်းအညာဆုံးပြင်ဆင်လေးကွယ်။တဖက်မှာလေမိတော်ရနဲ့တစီမာတို့ကအဲ့ဒီအမျိုးသမီးကိုအောင်းအောင်းတက်ပြီးမင်းသားစာကြည့်နေမိတဲ့ချိန်အဲ့ဒီအမျိုးသမီးကတစီမာစီကိုဓာတ်ကမြေခုံပြန်ဝင်ရလာတယ်။အမျိုးသမီးနဲ့တစီမာတို့တိုက်ခိုက်နေကြတယ်။နောက်ဆုံးမှာတော့တစီမာကကြောက်မက်ဖွယ်ရအယိုးစုမျက်လုံးနဲ့ဝိညာဉ်စုအဖြစ်ကိုပြောင်းလဲသွားပြီးအိုစိရဲ့နှစ်ပြားပုံစံအဖြစ်ကိုအမျိုးမျိုးပြောင်းလဲသွားတယ်။နောက်ဆုံးအမျိုးသမီးရဲ့ဓာတ်ချက်အောက်မှာဝိညာဉ်စုလေးကအမုံလေးအဖြစ်ကူးပြောင်းပြောက်ခွဲသွားတယ်။မိတော်ရကသူမနဲ့တထရာတဲ့သူတွေအဲ့ဒီအမျိုးသမီးနဲ့ဝိညာဉ်စုလိုတတ်ခတ်နေတာကိုအောင်းအောင်းမင်းသားစွာရက်ချင်နေရကနေပြန်ပြီးတော့သတိဝင်လာတယ်။အဲ့ဒီနောက်မှာတော့မိတော်ရာကအမျိုးသမီးနားကိုသွားပြီးကျမကိုကတ်တင်ခဲ့တာကျေးဇူးတင်ပါတယ်။ဒါနဲ့ကျမနဲ့တအားတူတာပဲနော်။ဘယ်သူလဲမသိဘူး။ငါကမင်းမဲလီ။အမျိုးသမီးကတင်းချင်းအေးဆစွာတလုံးချင်းပြောလိုက်တော့မိတော်ရာကအံ့ဩသင့်နေတဲ့ချိန်မှာပဲအမျိုးသမီးကလျှင်မြန်စွာနဲ့သူ့မနာကိုပြေးလာပြီ။သူ့မရဲ့ခန္ဓာကိုယ်တွေကိုဝင်သွားတယ်။အာ!ဟင်?တော်လာ!တော်လာသတိရလာပြီလား။မင်းတော်လာတယောက်။သူ့မပြန်သတိရလာတော့နားထဲမှာပိရိတ်တော်တွေရုတ်ဖက်နေတာကြားလိုက်ရတယ်။မင်းတော်လာအတင်းလူလဲထားပြီ။ဘေးပတ်ဝန်းကျင်ကိုကြည့်ပြီးတော့တန်ငါတော်တွေကဝါပြီးပိရိတ်ရုတ်ဖက်နေတာမြင်လိုက်ရတယ်။သူ့မသတိပြန်ရလာတော့တန်ငါတော်တွေကရုတ်ဖက်နေတာကိုရက်လိုက်ပြီ။သူ့မကိုအခက်ခဲကြည့်နေကြတယ်။တော်လာသတိတရလာပြီနော်တော်လာမေတော်လာတယောက်ကိုယ့်ကိုပြည့်ဖက်ပြီးရှာကြည့်တဲ့ငင်ကိုချလိုက်တယ်အဲ့ဒီနောက်မှာတော့အနေငယ်သူမစိတ်တည်ငြိမ်သွားတော့မှကိုကဒီဖုန်းကြီးကြောင့်ရောက်ခဲ့ပုံကိုအသေးစိတ်ပြောပြတယ်သူမလည်းသူမဖြစ်ခဲ့တာကိုပြန်ပြောပြလိုက်တဲ့ခါမှာတော့အလုံးအားအသိကုန်တယ်တော်လာရဲ့အဲ့တော့ဆိုနေဝင်းကြီးခဏဖြစ်သွားတာပေါ့နော်ကြောက်စရာကြီးဟဲ့နေတဲ့တစ်ခုရဲ့မနက်လင်းချိန်မှာတော့အရာအလုံးကတာယာလှပနေပါတော့တယ်။မင်းတော်တော်တို့အုပ်စုလည်းဖုန်ကြီးကျောင်းမှာမနက်စာစားတော့အနားယူပြီးနောက်မှာတော့ကိုယ့်ရဲ့ပြောပြချက်အရထူးဆန်းတဲ့ကပြကြီးဥပရှင်ရှိရာကိုထွက်လာခဲ့ကြတယ်။ကပြကြီးတမီးတို့ဝင်ခဲ့မယ်နော်။အေးအေးအေးဝင်ခဲ့ပါ။ဒါနဲ့ကပြကြီးကဖို့ထိုးတာလား။ဟုတ်တယ်နန္ဒ။ဗျာကျွန်တော်နာမည်နန္ဒမဟုတ်ပါဘူးဗျာနေထုတ်ပါ။ငါကနန္ဒဆိုနန္ဒပေါ့ကွာ။ဗျာ။အော်ဟုတ်ဟုတ်ဟုတ်ခဲ့ပါခင်ဗျ။မင်းသမီးကကို့ထံနေကိုသွားမလို့ကို။ရှင်းဘလို့မင်းကိုပြောတာလေမျက်စောမှလား။ကျမကိုပြောတာလား။ဟုတ်တယ်လေ။ကျမနာမည်ကမျက်စောမှလားမဟုတ်ပါဘူးရှင်။မင်းတော်တာပါ။ဒါပေမဲ့ကပြကြီးကကျမအကြောင်းတစ်ခုခုသိထားတယ်ထင်တယ်။သိတာပေါ့။မင်းကတဘာဝလုံးဖြစ်ရတယ်မြင်ရတာကော။မင်းဘာတွေနဲ့အဆက်တွေရနေတာရောရှင်ကျမတရေတွေကိုမြင်ရတာကပြကြီးတိတယ်ဟုတ်တယ်ကဲအဲ့ဒါထက်မင်းကိုမင်းနဲ့ပါလာတဲ့အယုတ်ကလေးငါ့ဟုတ်ပြီရှင်ဟိုအစိုးရနံပြရုပ်တူကိုပြောတာလားအဲ့ဒါရီဟာနာရဲ့ဦးလေးစီကိုပို့ပေးရမှာဖြစ်လို့ပေးလို့မရဘူးရှင်အေးအဲ့ဒီရီဟာနာလို့ခေါ်တဲ့အိမ်မူခင်ရဲ့ဦးလေးကငါပဲဟိရှင်ဦးလေးကြီးကရီဟာနာရဲ့ဦးလေးဟုတ်လားဟုတ်တယ်မေတော်လာလဲအလွန်အောသွားပြီကပြကြီးစီကိုအူစီးရုတ်တူလေးထုတ်ပြလိုက်တယ်ကပြကြီးကရုတ်တူကိုတေချာကြည့်ရှုပြီးသူ့ရဲ့စီးရီလေးနှက်လိုက်ပြီးတော့ထပ်မှုတွေကိုထပ်ပိတ်ထားလိုက်တယ်ကဲအခုဝိညာဉ်စုကိုငါ၆နောင်ထားလိုက်ပြီအခုကစပြီးတော့ဟိုင်ဝေးလမ်းမကြီးမှာကိုကုတ်ကိုတတ်တည်တဲ့ကိစ္စတွေဖြစ်လာတော့မှမဟုတ်ဘူးဒါနဲ့ကပြကြီးကဒီရုပ်လေးရှိတာဘလို့သိလဲငါ့ကိုငါ့တူမကအိမ်မက်ထဲမှာအဲ့ဒီအယုံနဲ့ပတ်သက်လို့လာပြောပြနေတာကြာပြီ။နောက်ပြီးငါ့ကိုအိမ်မက်ကနေတဆစ်ဆက်တွေ့လာတာကိုကြည့်။ငါ့တူမတည်သွားပြီဆိုတာငါသိလိုက်တယ်။ငါ့မှာလည်းတူမလေးတယောက်တည်းရှိတာ။ပညာတော်လို့ဂုံယူလိုက်ရတာကိုဒီဘာမဟုတ်တဲ့ဝိညာဉ်ဆိုကြောင့်ရည်တိတ်နှိခရတာပေါ့။ကပြရီကပြောရင်းနဲ့ဝန်းနေလာတဲ့ထင်တယ်။အတန်းနေတော့တိမ်ဝင်သွားတယ်။မေတော်တော်တို့အားလုံးလည်းရီဟာနာတဲ့ဝင်နေသွားလို့တိတ်ဆိတ်ညင်သက်သွားတယ်။အဲ့ဒီနောက်မှာတော့ကပြရီက
ငါစီကိုဒီရောက်မင်းတို့ယူလာပေးမယ်လို့လဲငါအယုံတွေကနေတိနေတယ်လေအထူးသဖြင့်မျက်စောမှာလာမင်းငါစီရောက်လာတော့မှကိုငါကြိုတင်တရင်ရနေတယ်ကပ္ပရရင်အဲ့ဒီမျက်စောမှာလာကဘာတူလဲအဲ့ဒါမင်းမေးလာမဲ့အချင်းကိုငါစောင့်နေတာပေါ့မျက်စောမှာလာမျက်စောမှာလာဆိုတာမင်းအခုတစ်စစ်တရဲတွေမြင်နေရချင်းအကြောင်းရင်းတစ်ခုလည်းဖြစ်တယ်မင်းပုဂ္ဂိုလ်ထူးတွေမြင်နိုင်ချင်းအကြောင်းရင်းတစ်ခုလည်းဖြစ်တယ်နောက်ပြီးမင်းရဲ့အတိတ်ဘဝတစ်ခုလည်းဖြစ်တယ်မေးတော့တာပရိသတ်များရှင်ဇလန်းလေးကတော့ဒီလောက်ပါပဲနော်နားဆင်အားပေးခဲ့ကြတဲ့ပရိသတ်များတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်နောက်နေ့တွင်မှာတော့မေတော်ရာရဲ့အတိတ်ဖြစ်စဉ်ဘာကဘာလဲဖြစ်ခဲ့မလဲမျက်စောမာလာကရောဘယ်လိုတွေထူးခြားခဲ့လဲဆိုတာကိုတော့မေတော်ရာနဲ့မျက်စောမာလာဆိုတဲ့ဝိထုလေးမှာပရိသတ်ကျန်ဆောင်မြောင်အားဖြင့်နားဆင်ပေးကြပါအောင်ရှင်နားဆင်အားပေးခဲ့ကြတဲ့ပရိသတ်များတူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့သူကတော့ကျမတခုမိမယ်ဖြစ်ပါတယ်။ပရိသတ်များအားလုံးကံကောင်းခြင်းကြော်ရွှင်ခြင်းတို့ကိုပဲအစဉ်ထာဝရပတ်ဆိုင်နိုင်ကြပါစေရှင်။